အားလုံးပဲမြင်လာပါဗျာကျွန်တော်တို့ဒီနေ့တော့ဒေတာဘေ့လုပ်ငန်းစဉ်တစ်ခုဖြစ်တဲ့ CRUD စင်လေးတွေကိုလေ့လာတမျိုးနဲ့ထပ်ပြီးတော့လေ့လာကြည့်သွားမှာဖြစ်ပါတယ်ကျွန်တော်တို့လေ့လာခြင်းမဲ့ပုံစံတွေကတော့အကျွဲစာပါကဲ့သို့သောပေးကြရက်ဒီနေ့တဲ့ဒေတာဘေ့တစ်ခုမှာအသင့်ရေးပြီးသားရှိနေတဲ့ ဟုတ်ပြီကျွန်တော်တို့ဒီနေ့ပရောဂျက်အတွက်ကျွန်တော်တို့လေ့လာကြည့်မယ့်ပုံစံအရာတော့အစဉ်6စဉ်ရှိပါလိမ့်မယ်ပထမဦးဆုံးစကြိုက် UI ဖန်တီးမယ်ဒုတိယအနေနဲ့ဒေတာဘေးစောင့်မယ်ဒေတာဘေးထဲမှာသက်ဆိုင်ရာဒေတာတွေဖန်တီးမယ်ပြီးရင်တော့၎င်းဒေတာဘေးပုံမှာကျွန်တော်တို့အကျဉ်းစတိုးပရိုဆီဂျာကိုစကြိုက်ရေးသားဖော်ပြမယ်ပြီးရင်တော့ကျွန်တော်တို့ UI ကနေပြီးတော့ဒေတာတက်ပလာတစ်ခုစောင့်မယ
lan kho le pyin no chano lo CRUD code go yita paw pya ma bo e sin 6 sin shi ba le chano UI ne database phan di de bai go lo cha ne ma jaw lo chou bi phan di da ba le chano lo UI ni ne a khu lo shi ba le ma no chano lo entry 5 khu shi ma button 4 khu shi pi lo data grid view 2 khu shi ba le tat sai ya property le go chano lo chan mi le la ma so yin test mode phi de twa jaw TAD ID TAD post TAD order TAD category TAD price ဆိုပြီးထားပါတယ် button တွေကိုတော့ button တွေဖြစ်တဲ့အတွက်ကြောင့် BDN ဆိုတဲ့အရှိမခံပြီးတော့ BDN insert BDN edit BDN delete BDN clear ဆိုပြီးထားပါတယ်ဒါကတော့ data view ဖြစ်ပါတယ်ဒါကြောင့် DGV ဆိုပြီးအရှိမပေးပြီးတော့ data viewer ဆိုပြီးကျွန်တော်နာမည်ပေးထားပါတယ်ပြီးရင်တော့ကြည့်ကောင်းအောင်တော့ data view ကိုကျွန်တော်တို့ property နည်းနည်းထပ်ပြီးတော့ပံ့ပိုးပေးထားပါတယ်နော် auto size mode မှာ fade ပေးထားပါတယ်ဒါကြောင့်ပေးတာလည်းမေးစလို့သိနေပါပြီပြီးရင်တော့နော်ကျွန်တော်တို့ဒီအောက်မှာ row header visible ကိုကျွန်တော်တို့ for ပေးထားပါတယ်ပြီးရင်တော့ selection mode ကို full row selection ပေးထားပါတယ်ပြီးရင်တော့ data grid view ကနေပြီးတော့ cell တွေကို insert edit delete တနည်းအားဖြင့် edit လုပ်လို့မရအောင်ကျွန်တော်တို့ဒီ magic ကလေးတွေကိုဖြောက်ပေးထားပါတယ်နော်ဒီလောက်ဆိုရင်တော့ကျွန်တော်တို့ UI ဘိုင်းကိုနားလည်လိမ့်မယ်လို့ထင်ပါတယ်နော်မေးစလို့နေနေရတော့ဒီပုံစံမှမဟုတ်ပါဘူးစိတ်ကြိုက်ဖန်တီးလို့ရပါတယ်နော်နောက်တစ်ခုအနေနဲ့ကျွန်တော်တို့ database တည်ဆောက်တဲ့အပိုင်းဖြစ်ပါတယ်ကျွန်တော် database ကိုဘယ်လိုစောင့်အောင်လဲဆိုတာတော့မေးဆွေလို့သိနေပြီးသားပါเนาะရှင်မှာကျွန်တော်တို့ CRUD နဲ့ပတ်သက်ပြီးတော့လေ့ကျင့်ခန်း၈ခုတောင်လုပ်ခဲ့ပြီးဖြစ်ပါတယ်ကျွန်တော် database တစ်ခုရပြီဆိုရင်တော့ database ကိုတစ်ပတ်ကလေးနှိပ်လိုက်ပါဒါဆိုတော့ဒီမှာစောင့်ရည်ဆိုတာနဲ့အတူကျွန်တော်တို့ဘက်က view ပေါ်လာပါလိမ့်မယ်ဒီမှာတော့ကျွန်တော်တို့ column fee 5ခုနဲ့ကျွန်တော်တို့ DBA post row ဆိုတဲ့ကျွန်တော်တို့ table name ကြီးတစ်ခုနဲ့အတူ table တစ်ခုဖြန်နေတာပါတယ်เนาะကျွန်တော် table structure ကိုပြန်ကြည့်မယ်ဆိုရင်ခုလိုတွေ့ရပါလိမ့်မယ်เนาะ ID နဲ့ price ဒီ integer ဖြစ်ပြီးတော့ gen နဲ့ column fee တွေဒီ amber chart เนี่ยကျွန်တော်တို့သုံးထားပါတယ်သူရဲ့ length ကိုတော့50ဆိုပြီးပေးထားပါတယ်နောက် ID ကတော့အမြဲတမ်း auto primary key ဖြစ်မယ်ပြီးရင်သူရဲ့เนาะဒီမှာเนาะ auto increment ကို2ပေးထားမယ်ဒါကြောင့် auto increment နဲ့ CD အမြဲတမ်းเนาะ1ဖြစ်နေလေเนาะ table name ကိုတော့ table world store လို့ပေးထားတယ်ဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ database တစ်ခုဖြန်ပြီးတော့ table ဆောက်တဲ့အဆင့်နားလည်လိမ့်မယ်လို့ထင်ပါတယ်အဲ့ကျွန်တော်တတိယအဆင့်အနေနဲ့ store procedure ဖြန်ပြီးယူပါမယ်။နော်။ကျွန်တော်တို့ database မှာ table view ဆိုတာရှိသလို store procedure ဆိုတဲ့ဖိုလာလေးလည်းရှိပါတယ်။အခုချိန်မှာတော့ store procedure တခုမှမဆောင်သေးတဲ့အတွက်ကြောင့်အခွန်အလွတ်ကြီးဖြစ်ပါမယ်။ကျွန်တော်တို့ new store procedure တောင်းမှဖြစ်တဲ့အတွက်ကြောင့် store procedure ပေါ်မှာ right click ထောက် and new store procedure ဆိုပြီးသွားပါမယ်။နော်။ဒါဆိုရင်တော့သူရဲ့ skeleton ကျလာပါလိမ့်မယ်။ကျွန်တော်တို့ store procedure တခုဖြန်ပြီးမယ်ဆိုလို့ဆိုရင် new skeleton အနေနဲ့begin နဲ့စာပြီးတော့ and နဲ့ဆုံးရပါမယ်နော်ဒီအရှိကတော့ create store procedure ဆိုတဲ့ keyword နှစ်ခုကတော့မဖြစ်မနေကျွန်တော်တို့အသုံးပြုရပါမယ်ဒီနောက်မှာတော့ကျွန်တော်တို့ဖန်တီးခြင်းနဲ့ store procedure name ပါနော်ပထမဆုံး store procedure နဲ့ကျွန်တော်တို့ insert ဖို့ဆိုပြီးကျွန်တော်ပြလိုက်ပါမယ်နော် insert လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ ID ကိုတော့ insert လုပ်ဆရာမလို့ ID ဒီ auto increment ပေးပြီးသားဖြစ်တယ်ဒီဘက်ကကြည်လိုက်နေရနော်ပြီးရင်တော့ကျွန်တော် insert လုပ်မှာဒီ column fill လေးခုရှိတယ်သဆိုင်ရာ column fill လေးခုအတွက်ကျွန်တော်တို့ temporary variable လေးခုပုံမှန်ကြီးညာပေးရပါလိမ့်မယ်အဲ့လိုကြီးညာမှုဆိုရင်တော့ကျွန်တော်တို့ add integer လေးကိုသုံးပြီးတော့ကြီးညာပေးရပါတယ်ပြီးတော့ကျွန်တော်တို့သူ့ type ကိုเนาะ SQL server ရဲ့ database type တွေဖြစ်တဲ့เนาะ amber chala เนาะ email လားသဆိုင်ရာ integer လားတိတိကျကျပြန်ကြီးညာပေးရပါလိမ့်မယ်เนาะသူရဲ့ data table structure ကိုပြန်ကြည့်လည်းရပါတယ်ဒီ amber chart ဖြစ်မယ်။ order ဒီလည်း amber chart, category ဒီလည်း amber chart, price ကတော့ integer ဖြစ်မယ်။
no ari dai chano lo saw pi ya ba me as di kaun di le number 6 50 phit me ui now the kaun di le number 50 now so column b tuku phit le right ga no india tambo phit ba le pe no di tha ma chano lo ba yim le chano lo tat san ya अच्छी क्वारी हुई बा इंसर्ट लोग माफी ले रहे जाओ इंसर्ट इनटू कीवर्ड को तुम भी वहाँ में तू ना वालो चलो बालाई में टीवे नहीं लाइन है पी नो ये यूई वैल्यूज जो भी हो ठीक बोल रहा तू एस करी जाने ने इंसर्ट एस करी जाने ने तू एस वाचा ठीक बोलना शिबा ले ना डीटीवे ना का डिक्वेंस आपको मेरे मास हुए ना चलो बालाई हमने लखन गांव में फिर टीवे या कॉलम फी नहीं निठे है वहाँ में ဒီ web shop ဖေလုံးမှာ ပြီး ခဲ့တဲ့ နင်း နင်းတဲ့ ပုံစံနဲ့ ဖြစ် ရပါမယ် ကြီး နေရာ ကြီး အသေး နေရာ အသေး ပါ of course order category price ဆိုပြီး ဖြစ် ပါမယ် เนาะ လက်ခံကောင် 4 ခု ဖြစ် တဲ့ အတွက် ကြောင့် လာပြီး assign လုပ်မဲ့ တန်ဖိုး ဒီ လဲ 4 ခု ဖြစ် ရပါမယ် assign လုပ်မဲ့ တန်ဖိုး 4 ခုကို ကျွန်တော်တို့ အပေါ်မှာ ကျင်ညာ ခဲ့ပြီးသား ဖြစ် ပါတယ် เนาะ ဒီ column လေး တွေကို ဒီ temporary variable လေး တွေကို ကျွန်တော်တို့ ပြန်ပြီးတော့ assign လုပ်ပြီးလိုက်အောင်ပါမယ် เนาะครับဒါဆိုရင်တော့ကျွန်တော်တို့စလိုပရိုစီဂျာတစ်ခုဖန်တီးပြီးတော့ပါပြီသူရဲ့စတရက်ချောင်းပြန်ကြည့်မယ်ဆိုလို့စင်အပေါ်မှာတမ်ပိုရီဗေးရီဘယ်အတက်အပိုင်းတစ်ပိုင်းရှိပြီးတော့အောက်မှာကျွန်တော်တို့ဘာရှိမလဲကွာရီရေးတဲ့အပိုင်းတစ်ပိုင်းရှိမယ်เนาะအားလုံးစိတ်ကြိုက်ဖြစ်ပြီဆိုရင်တော့ကျွန်တော်တို့အတိတ်ဆိုပြီးတော့ဒီပြူပေးလိုက်မယ်เนาะအတိတ်ဒေတာဘေးဒါဆိုရင်တော့ကျွန်တော်တို့စလိ
ထပ် insert တော့ရပြီဒီခါအတိတ်အတွက်ဖန်တီးမယ်အတိတ်ဘုတ်ဆိုပြီးပြလိုက်ပါမယ်သူ့ဘူရဲ့ပါရာမီတာတွေကိုလည်းကျွန်တော်တို့ဒီတိုင်းဖြစ်တဲ့အတွက်ကြောင့်ဒီကောင်လေးတွေကိုကျွန်တော်တို့ copy ပြန်ကူးယူမယ်ဒီဘက်ထဲမှာပြန်ခေါ်တုံးလိုက်နော်အတိတ်လုပ်မယ်ဆိုရင်တော့ကျွန်တော်တို့ key ပုံမူတူပြီးအတိတ်လုပ်မှာဖြစ်တယ်ဆိုတော့နောက်ထပ် temporary variable အနေနဲ့ id တခုထပ်ပို့လာမယ်နော်ပြီးရင်တော့ b chain begin နဲ့စပြီးတော့ဘာနဲ့ဆုံးမလဲ and နဲ့ဆုံးအောင်ပြီးပေးရပါမယ်နော်အတိတ် command line ကိုဒီကြားထဲမှာရေးရပါမယ်အတိတ်ဆိုရင်တော့နောက်က table name တခါတည်းကတ်လိုက်ပါတယ်နော် table name ကတ်လိုက်ပါတယ်အဲ့ဒီ table ပြီးရင် sub command နဲ့ကျွန်တော်တို့ value တွေ add ပေးရပါတယ်နော်ဘယ်လိုအပ်မလဲသူကတော့လက်ခံကောင်းနဲ့ထည့်သွင်း value ကိုဒါရိုက် assign လုပ်ပါတယ်ဒီ word cell ထဲမှာကောင်းသည်ပုံမှန် temporary ချိန်ရခဲ့တဲ့ဒီကောင်ပြီး comma လေးတွေခံပါတယ်နော်ဒီ order လေးကိုလာပြီး assign လုပ်မဲ့ tempo သည်ပုံမှန် temporary ချိန်ရခဲ့တဲ့ကောင် category လေးကိုလာပြီး assign လုပ်မဲ့ကောင်သည်ပုံမှန်နော် temporary ချိန်ရခဲ့တဲ့ကောင် price လေးကိုလာပြီး assign လုပ်မဲ့ကောင်ဒီလေထိုးနီးလက်ကောင်းပါပဲနော်ပြန်ဘဲပုံမူတီးပြီးလောက်လောက်มาလဲဆိုတော့ကျွန်တော်တို့ where keyword clean နဲ့ကျွန်တော်တို့เนาะ update လုပ်ခြင်းနဲ့ key ကိုသတ်မှတ်ပြရပါတယ်เนาะပြီးပြီလဲကျွန်တော်ပုံမှာ temporary name နဲ့ id ဆိုပြီးသတ်မှတ်ပေးပြရပါတယ်ကဲဒါဆိုရင်เนาะ update address stroke procedure တခုစောက်ပြီးတော့ပါပဲရှင်းပါလဲ stroke procedure နဲ့ပတ်သက်ပြီးတော့လေ့ကျင့်ခန်းတစ်ခုလေ့လာခဲ့ပြီးတော့ဖြစ်တယ်ဆိုတော့နားလည်မလို့ထင်ပါတယ်ပြီးတော့ update เนาะ update ဒီလာပြီဒါဆိုရင်เนาะဒီမှာနောက်ထပ် update ကိုဆိုတော့ဆိုပုံကြရခုရောက်လာပြီသူကောတော့ရင်တော့ပါရာမီတာ၅ခုအပ်ပေးရပါလိမ့်မယ်နောက်ထပ် delete အတွက်ဆိုပုံကြရတခုထပ်ဆောက်ပါမယ် delete ဖြစ်တဲ့အတွက်ကြောင့် delete ဘောဆိုတဲ့ name ကိုပေးလိုက်မယ် delete ဆိုရင်တော့ကျွန်တော်တို့ဘာပဲလုပ်လဲဆိုလို့ဆိုရင်ပါရာမီတာတခုပဲလုပ်ပါမယ်၎င်းပါရာမီတာဒီ id ဖြစ်ပါလိမ့် id ကိုကျွန်တော်တို့ direct delete လုပ်လိုက်ရပါတယ် begin နော် stroke procedure ရေးတာတော့ဒီနည်းနည်းတည်းဟုတ်ပါဘူးဒီတဲ့စုံနဲ့ပုံစံတွေအများကြီးရှိပါသေးတယ်ဒါတော့အလွယ်ကူဆုံးနည်းပါနော် ratio အနေနဲ့ကတော့ဒီထက်ပိုသိချင်တယ်ဆိုရင် stroke procedure hardware server ရဲ့ stroke procedure ဒီဆောက်တဲ့ rule တွေအများကြီးရှိပါတယ်ဒါတွေကိုလေ့လာနိုင်ပါနော် delete ဒီမှာတော့ from view value ထပ်သုံးပါတယ်ပြီးတော့ div name လိုက်တယ်နော် bare bone div delete လုပ်ပါလေ where keyword clean နဲ့ id ဆိုပြီးကျွန်တော်တို့ add ပေးရပါမယ်ကျွန်တော်တို့ရွေးချယ်ပေးလိုက်တဲ့ ID ကို table ထဲကနေ delete လုပ်လိုက်မယ်ဆိုတဲ့သဘောပါ။နော်စကြိုက်ဖြစ်ပြီဆိုရင်တော့အတီးပြုလိုက်မယ်။ကဲဒါဆိုရင်တော့နောက်ထပ် stroke procedure တစ်ခု
ထပ်ရောက်လာမယ်သူခေါ်သွင်းပါရာမီတာတစ်ခုထပ်ပေးရအောင်အဲ့ဆက်အပ်ဒိတ်ဒလီးအတွက်ရပြီနောက်ထပ်ကျွန်တော်တို့ပါလိုအပ်မယ်ဆိုရင်ကျွန်တော်တို့ ID ပုံမူတီးပြီးတော့ဒီရပြီးတွေက ID ပုံမူတီးပြီးသက်ဆိုင်ရာတော့ကော့တချောင်းချင်းလေးကိုပြန်ဆွဲထုတ်ချင်သေးတယ်အဲ့အတွက်ကြောင့် store procedure တခုထပ်ဆောင်မှာနော်စတော့ဒီရတခုထပ်ဆောင်မယ်အဲ့ဒီကောင်ကိုနေအောင်ဘယ်လိုပေးမလဲဆိုရင်တခုပဲလုပ်မယ်ပါရာမီတာတခုပဲလုပ်မယ်ဒီပါရာမီတာဖြတ် ID ဒီအဓိကကီးဖြစ်မယ်ပြီးရင်တော့ begin အဲဒီမှာတော့ဆွဲထုတ်မယ်အကောင်ကိုရေးမယ် ID ပါရမယ်ထပ်ကြည့်မယ်ဟုတ်ပြီဒီမှာစတော့ဒီရ၄ခုရပြီ ဟုတ်ပြီ နောက်တစ်ခုအနေနဲ့ကျွန်တော်တို့ stroke procedure 4 ခု ရအောင် ဒီ stroke procedure ကတော့ဘာကိုလုပ်လို့မှာလဲ ကျွန်တော်တို့ရှေ့ လေးချင်းကနေ တိုင်းမယ် နော် ကျွန်တော်တို့စာအုပ်တအုပ်ကို database ထည့်ပြီးသွားပြီ ဒီစာအုပ်နဲ့ပုံစံ တစ်ပုံစံနဲ့ တူနေတဲ့ စာရေးသူကောစာအုပ်နာမည်ကော တူနေတဲ့ တနည်းအားဖြင့် နော် duplication နေတဲ့ နောက်ထပ် စာအုပ်တအုပ်ကို database ထည့်တဲ့အခါ ဒီစာအုပ်ဒီ database ထဲမှာရှိနေပြီသားလား မရှိဘူးလား ဆိုတဲ့ဟာကိုဘယ်လို check လုပ်မယ် ပုံစံလေးပါ ချက်စ်ဘောလို့ကျွန်တော်တို့စာအုပ်ပေးလိုက်ပါမယ်သူ့ကိုခေါ်သုံးမယ်ဆိုရင်တော့ကျွန်တော်တို့ပါရာမီတာနှစ်ခုလိုပါမယ်ဘာနဲ့ဆက်မလဲဆိုလို့ရှိရင်စာရေးသူနဲ့နော်ဘာနဲ့ဆက်မလဲစာအုပ်နာမည်နဲ့စာရေးသူနဲ့ဆက်မယ်ကျွန်တော်တို့ထပ်ထည့်လိုက်တဲ့စာအုပ်ဒီစာအုပ်နာမည်ကောစာရေးသူနာမည်ကောဒီ database ထဲမှာရှိနေပြီသားဆိုလို့ရှိရင်အဲ့ဒီစာအုပ်ကိုထပ်ပြီးတော့ပေးမသွင်းတော့ဘူးနော်ဒီလိုပုံစံပေါ့နော်ပေးမသွင်းတော့ဘူးဆိုတဲ့သဘောပေါ့ဒီကိန်းနဲ့စာမယ်အဲ့နဲ့ဆုံးမယ်သူလည်းဆစ်စေးတာဖြစ်တဲ့အတွက်ကြောင့် function လေးကိုအသုံးပြုပြရပါတယ် constar constar from ပြထည့်ရမယ် dvable store ရကျွန်တော်တို့ count လုပ်မယ် variable mu db count လုပ်မှာလဲကျွန်တော်တို့ကတော့နော် sound name နဲ့ sound ဒီခံ gain နဲ့ခံပါမယ် ဆိုလိုတာကတော့စာအုပ်နှိမ့်လဲတူညီရယ်စာရေးသူနာမည်လဲတူညီရယ်ဆိုလို့ဆိုရင်တော့เนาะထူးရက်ဆက်ကိုရရှိပြီးကောက်တင်လုပ်ကိုစပြီးလုပ်ပါမယ်ကောက်တင်ဒီ1ဖြစ်နေတယ်ဆိုရင်သိကြတယ်ကျွန်တော်တို့ထပ်ထည့်လိုက်တဲ့စာအုပ်ဒီ ဒီခုနှစ်ခုသုံးခုလေးခုငါးခုရပါပြီเนาะကျွန်တော်တို့သုံးပြုခြင်းနဲ့စတုတ်ပရိုစီဂျာငါးခုရပြီเนาะဒါဆိုရင်ဒီကောင်လေးမလိုအပ်တော့ဘူးခဏဖြူရရနေပြီခဏအောက်ထားလိုက်မယ်เนาะဒီကောင်လည်းမလိုအပ်ဘူးအောက်ထားလိုက်ပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပဲအဆင့်ပြီးပါပြီလေအဆင့်သုံးပြီးပြီးပါပြီကျွန်တော်တို့အဆင့်လေးလေးနဲ့เนาะဒေတာဆက်တစ်ခုစောင့်မယ်ဒေတာဆက်တစ်ခုထဲမှာဒီပဲတယ်ပါဖန
ဆိုယူလိုက်ပါဒီလိုဆက်ဖြစ်တဲ့အတွက်ကြောင့်ဟမ် ts post ဆိုပြီးလိုက်ပါမယ်ဒါဆိုတော့မိတ်ဆွေတို့မြင်တဲ့အတိုင်းပဲဒီလိုဆက်တစ်ခု post structure ထဲမှာရောက်လာမယ်ဒီဆက်ကြည့်အခုရင်းဖြစ်တယ်ကျွန်တော်ဒီ table တစ်ပါးတစ်ခုပြန်လေးမှာဖြစ်တဲ့အတွက်ကြောင့်ဒါဆိုတော့ right click ထောက်ဟမ် table တစ်ပါးဆိုပြီးသွားမယ်
Contingent plan ni daya cebi dalam sini, no, naib jauh jin lebih jauh, jauh jin lebih dalam sini. Biar no, di aju eh, statements sudah how well you be me, in days, biar no, lima kuari, handi me, kuari itu di dekat jilai tu me, slash star from TVNA, TVNA itu jenar tu pegi radi, pilih ya, post tools tu pegi dalam sini, no, biar no, days, biar mata nega mata handi jilai me. Okey, langsung ini, jangan lu di mana di bawah dapur aku siapa ni? No di bawah dapur ni mana jangan lu bagaikan review no saudara di situ prosedur yang banyak bukan yang langkau macam apa? Dia jangan lu kujin di komen, kau boleh jauh di bawah dapur regulator, akuari so jangan lu tuala jauh. Di mana jangan lu bawa fashion itu umlaan solusinya di you is di situ prosedur solusi fashion itu bawa. No solusi dah kalau dia jadi ni dia situ prosedur si ni bila situ prosedur aku boleh. Yang ni bilang kau dong jenis apa? No, di bawah nak kurang jenis orang sih lain ni mana lagi bila apa? Jadi aku nampak option yang ini, naik kau tuan. Rasanya orang guru view bola balai mana? Di sini mana lu kelala view soalnya jenis orang di bawah mana? Nen sahwi dah jenis orang di bawah mana? Nen sahwi dah stop tu si jari komponi balai. No, jenis orang kujian di gua jenis orang alai orang apa? No, inside dua, kalau mau luka mana? Ya, dah tipu naik pom mana? Naik, okay. Inside dua lama soalnya di inside dua mahu bawa no? Jenaruh stop lu sejajar, sih bila stop lu sejajar, aku khodong macam jenaruh gulu, fashion tunggu ni jenaruh khodong ya. Insa ada delete di, jenaruh di insa log jenaruh website ada website delete juga, kualiti orang bila bila sahaja log log bila ni, log apa bila bila jenaruh baru ada macam yang bila jam log, dah soin, no value sudah kau tunggu ni malay, no, dia mama jenaruh di chat post lu hamil soin, no jenaruh di kau ni dia buat tunggu macam dia macam single value sudah kau pilih bila bila. Now that who did load data by ID sudah kamu di jenaruh select komang utang habido data debate cook ni net orang kau fikir macam ni net orang kau pandi yang tunggu jenaruh sudah dua jauh di support orang fashion utang mana ni? Jadi bulan jenaruh insert fashion utang kau tunggu apa sudah dua jauh no value sudah di mata kiri ubi ubi apa ni? Pernah days, nama jauh malah mele, jauh di time itu apa? Nah finish, dah seno mele sudah mele time, nah jenaruh debate berada mah jenaruh di baga aten sahwida. Suruh tu dijawab di bawah ini bungkan ni lah api dah siapa. Di bungkan ini macam jangan rosih dalam ada suruh tu dijari alung gulang alai macam insa bi ada gulang amek, no ada di le kena time macam no value bungkan ni lah kotor macam tu le ni macam yang u di time macam tu macam nak kuyabi nak ada tu, mana SD si bidar ni apa macam kotor macam ni lejar di kong di le delete delete lagi le, ha di kong di le no value ni tu amek. Nama yang pion di lain tahu mah, kita tahu yabi, insa ada dali yabi, insa ada dali yabi so ini out he, no nak kujam eh, nak ku abe mah, jadi malah jenaruh chest value ame, chest value di guna biogel juga mah, chest value di jenaruh confirmation tu nak le, jenaruh bu berada di scale ada guna pion bima pade, kalau ceni mah so ini jenaruh di disengai value sura di mata ku tahu biar mah di fashion ku tahu biar balik, ya, tu dia fashion ini malah naik jauh malam ini, pion jenaruh di time itu mah. Kena nak ada kujian eh, tak? Si dia proses jauh, sebab proses jauh tu macam ni dia jauh, langsung option ini mah, pino di marketing lo di dalam ID. Di kau mana ID kau mudi video, jenaruh di dalam video lo kau satu macam ni dia jauh. Nanti satu video jenaruh di dalam video boleh tem, no? Di dalam video boleh tem. Eh dah jauh jenaruh di film ada gambar ada si dia dia boleh option ini dia mana? Pino next. Masih no jenaruh nih ni nih, free mata nih kah mata buat jenaruh dua pan di bawah. Kalau jenaruh mana nih usah jaya bin yang dia awalnya, no free bai jenaruh ID lu bilang ni di malay lu eh, kadira bai ID supaya jenaruh nih mepi kelai. No free mata kah mata kalau, apalu jenaruh lu kau ni yang bilai free mata kah mata di, no di TV ada berapa di dia pala bidap silo. No di free nih dikah gua kado ini TV ada masih dia berapa alung gua so TV me. Eh di free bai ID nih Kah value bah ID ok kau tahu ya no ID boleh mudi video baru kau lihat jangan sesuatu yang bila, eh dah soi no, jangan mudi, no senlip je deh, di dasar ku sahbi bawi, tiba ada berada ku fandi bawi, nauteh senngap je deh, no jangan mudi, tiba ada berada ni video, aten si bida stop lu sejari ku bani boleh dah ne lang kau bawi, no stop lu sejari ngaku je deh, bani lang kau lahir di mana aku biaya orang. Kerana soalnya nak sokong seni ni, jangan lupa ibu bapa lupa soalnya si ayu di ibu bapa jangan lupa. Nampak dia kalau sebi lah ni, si ayu di sahih ni. Si lejengan ini time ni, phone lu dah dah lajemah, tiba dah bawa bu,
ဒီ data grid view ကိုဒီပဲ data တွေက data ဒီ base ဆွတ်တင်မယ်ဆွတ်တင်မှာဖြစ်တဲ့ရာသီရဲ့ form လောက် ထဲမှာသွားရေးရမယ် form လောက်ကို double click နှိပ်ပြီးတော့ကျွန်တော်တို့သူ့ရဲ့ event နဲ့ဝင်လိုက်မယ်နောက်ဒီအောက်ကလေးကနေပြီးလမ်းပြီးတုံးမယ် event နဲ့ဝင်မယ် event နဲ့ဝင်ပြီးတော့ကျွန်တော်တို့မလုပ်အောင်မလဲဒီမှာဒီ table double လေးကိုကျွန်တော်တို့ object ဆောက်ပေးမယ်ဘာဖြစ်လို့လဲဆိုရင်သူ့ထဲကနေပြီးဒီ field ဒီ method တွေကိုကျွန်တော်တို့ကခေါ်သုံးချင်တာဟုတ်တနည်းအားဖြင့်ဒီ store procedure တွေကိုခေါ်သုံးချင်တာဒါကြောင့်သူ့ကိုကျွန်တော်တို့မဖြစ်မနေ object ဆောက်ပေးရမယ် เนาะตัวออเจอร์ซอมเนี่ยดีๆเราจะเอาออโต้บอกไปไล่มาไม่เสียรู้สึกใจนําเนี่ยออเจอร์ซอมไว้ได้คุณออเจอร์ซอมไล่เนาะဒီမှာเอเรอร์တော့ရှိနေအောင်ပါမယ်ဘာဖြစ်လို့လဲဆိုရင်သူ့ရဲ့ line ကျွန်တော်ယူချင်လိုက်ဒီမှာအဲ့တော့ပျောက်သွားပြီဒီပုံမှာကျွန်တော်တို့ပေါ်လာလိမ့်မယ်ဒီကနေ ETD ကျွန်တော်တို့ပေးခဲ့တဲ့เนาะကျွန်တော်တို့ project ရဲ့ name ဖြစ်ပါတယ်ကျွန်တော် project name ကိုကျွန်တော်တို့ပေးခဲ့တာဒီ CRUD binding address server procedure from ဒီပဲဓာတ်ရုပ်တည်ပြီဆိုရင်ဒီ နော်သူရဲ့ data ဆိုရလဲ data တွေ ကို လက်ခံတဲ့အတွက်ကြောင့် direct assign လုပ်လိုက်လို့ရပါတယ်ပြီးဟုတ်မဟုတ်ကျွန်တော်တို့ run ကြည့်မယ်ဒါဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့နော် data grid view ပေါ်မှာသက်ဆိုင်ရာ data table ကို fix မြင်နေရပါတယ်ဟောဒါဆိုရင်တော့ဒါကိုကြည့်ခြင်းအဖြစ် form အဖြစ်တဲ့ data base နဲ့ form အဖြစ်တဲ့ UI နဲ့ back အဖြစ်တဲ့ data base အသီးချိတ်ဆက်လို့ရနေပြီဆိုတော့မိတ်ဆွေတို့မြင်ရပါတယ် ဟုတ်ပြီ ပထမဆုံးအောင်မြင်ပြီဆိုရင်တော့ကျွန်တော် insert address ဆိုင်ယူရပြီ insert ရေးမယ်ဆိုရင်တော့ကျွန်တော်တို့ဒီဘယ်ကောင်ကိုခေါ်သုံးရမှာလဲဒီ stop procedure တွေက insert post ဆိုတဲ့ကောင်ကိုခေါ်သုံးရမှာပါနော်ဒီလိုခေါ်သုံးတဲ့ပုံစံဒီဘယ်နည်းပုံစံဖြစ်သွားလဲဆိုရင်ကျွန်တော်တို့အရှိမလေးလာခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့် create new stop procedure ပုံစံနဲ့သွားပြီးတူသွားပါတယ်အဲ့တော့ object ကိုရင်ပြင်ရမယ်အဲ့ object တွေကမှာကျွန်တော်တို့ဆောက်ခေါ်သုံးနေတာဒီ insert ပို့ ตัวขอตัวเองมามีในไดนามิกเมทริกซ์ก็บารามีเตอร์4ขึ้นไปได้แล้วก็บารามีเตอร์4ဖြစ်တယ်သူဒီ เนาะမက်ဆေ့ချ်ထုတ်ပြပြီးရယ်မက်ဆေ့ချ်ထုတ်ပြပြီးเนาะကျွန်တော်တို့သူ့ရဲ့ ပုံစံ၃မျိုးနဲ့လုပ်ရရတယ်ဆိုတာလည်းမိတ်ဆွေတို့သိနေပြီးသားဖြစ်တယ်။နော် string class ရဲ့ anti property ကိုလည်းသုံးလို့ရတယ်လို့ die နော် clear method ကိုလည်း die ခေါ်သုံးလို့ရတယ်။ဟမ် ဟုတ်ပြီဒီ clear method တွေကိုပြကျွန်တော်တို့ auto နေရာနေရာတိုင်းကခေါ်သုံးခြင်းနဲ့ခေါ်သုံးခြင်းနဲ့ဆိုတော့သူ့ကိုကျွန်တော်တို့ဗာလေးလုပ်လိုက်မယ်ဆိုရင်နော်
मत अगली रुको खोई लाए ना क्लियर अच्छी सो भी जनों मत अगली रुको खोई लाए ना तू नहीं आ रहा यहाँ खोदों चें ना तू जनों रुक आने कूम है करने कूम है टीचर मालावी ट्रेवी में टिकाऊ ले हुए जनों रुक एक पटांग इबामा खोदों भी लाए ना सो ना आई फाइंड या वाइल्ड सो है ऐसा यावी क्लियर फंक्शन भी ना ऐसा भी वाले अच्छे मा ना चुनौत क्लियर फंक्शन को मैंने कहा है कि ऐसा ये आऊँगा ये भी व्यू ये व्यू की कॉलिंग ये आऊँगा ना मत सही तो भी आ गया अच्छे कहा है तो बात है भी नहीं ओके ताकि ना चुनौत होम हो ऐसा यामी आज चुनौत जी में ओके ऐसा जैसा बोलते बाले ना तीमा याव लावी तीमा छे में अगर उन क्लियर फिर दौड़े वालों क्लियर फिर दौड़े उन क्लियर में तब वो बियां कोर हालो हो भी अरे मां कासाब याव ने कासाब को नॉट तो उठे बुत्ते फियां बिनिया मां जनों फोका को अधिक फियां लोग में तो लोगों से ने जनों रोले कुकु आवे जी चुनाव को हो मंजिल ठप्पी हो सीखिए प्रोग्रामी ध्यान से इंसान तो उठाए में सब सब कुछ रहे के वैसे लोग इंडिया में ढेर याद आवे कॉलम क्लियर किया तो आरे का साड़ी पुण्य आमा और दो याद नहीं भी नॉट हट आउट है बोल रहा अटेंशन है हो भी डांस है ना चुनाव को भाई ये लो याद ले अरे इन्हें दिल्ली ये लो याद अरे इन्हें दिल्ली ये बोल रहा सुनो आईडीडी का अच्छे है ऐसा जाओ चुनाव को शेली जंगल ले गो पूरी मम्मी तो हाँ आईडी स्वयं नहीं आमा ऐसे ही रो अरे लोग चेने तनी आप ये तनी लोग चेने ना तीव्र गो याई थे में अन्ना काम है तसाया एंट्री देगो फैलू देगो एंट्री देगो भी ऐसे टेम है भी अरे लोग में तनी लोग में आई टक नहीं रहता है और भी ऐ बजाओ जनरल दी आईडी है तू ये प्रॉपर्टी के ल किकोगा इक्वेडू की जो अंडा चेक है मैं सोये सोलुरा का रो ना ट्रस्ट बाउट है माँ की टिकू कु जाई चाहिए अन्ना खाओ लाइव इस वाले डिटेल आलोग लोग भी मेरे को ना डिटेल आलोग लोग तो ये भालोग लोग माले अरे इंजीनियर बता दे रिकॉर्ड एक उठी रावी दिया बियां स्वेट हो लामे स्वेट हो पीवा हालों में एंट्री डी वो बियां जेट डी में अलग स्वेट हो लोग सोये जनों लोग बेकॉम कोई ठाने डिटेल मार सोये से ये मा लोग डीडा बाय आईडी सुधे कौन जनों लोग कोई डाले ना तू खोदों भी आ तू खोदों वो सोए ना जनों लोग डिमा डिमा कर लांग कोरे चीमा जनों लोग भाले खोदों ना ले तो नई नी ने फ्री बाय आईडी का डीडा बाय आईडी सुबी पिये ना अरे डाय जनों लोग खोदों भी आ ना ऐ डॉ जो खोदों में तू दिव जनों लोग ओजा साउथा डी कैप डीडा बाय आईडी सुधे जनों को कौन खोदो लाइन है कौन खोदो वो सही पारामीटर खुलू है तू भी हाँ इंडिकेटर वो खुलू जनाब से डर जाओ इंडिकेटर वो जनों को ठहर भी आमे ना इंडिकेटर वो भी आन ठहर भी आमे फिर मतलब कम मतलब रिभाव रडम या मिले डीडा डीबे वो रडम या मिले आरी या डीडा डीबली तो खुने डीडा डीबली तसाया रूई है कॉलम फीडिंग को अच्छी जगह बियां के ठहर गया ना आज हम जनों फॉर इलूली हो तो लाइन में ना डीरा रू सुबह तो जनों तो लाइन में फिर कौन दी बैठे आ रहे डीरा डी बैठे का रू डीरा डी बैठे रू या कौन इसे उठे में पर अभी फिर हम लोग जनों ये ठहर जाना दी आई डी यार और की वो गाने या ठहर गया ना कोमा मेरा आई डी मिलो साये दुगाने भी सालो में टेस्ट ती बैठे या कौन है आइडिया आइडिया सुरेखा वो सुरेखा तो दूसरी अभी किसी टाइम में जनरल एंट्री दी बना गुशी में लेगुशी रह जाओ लेगु कॉपी कु जुड़ा में अभी जुड़िया कौन लक हमें कौन दी और ता नाउटर कौन दी कारीगुरी नाउ कौन दी प्राइवेट में के हरी टाइम में दिखाऊं वालो ये दी होता दिखाऊं वालो ये दी कारीगरी दिखाऊं वालो ये दी
price ใช่เนาะเนาะไอดีสุดแล้วบ่าวมากี่ตะคุกๆย้ายแท้พี่อันนั้นขอไล่ดาเนี่ยดาวีเดียนนี้สวดทุบล่ะมั้ยเราอันทรีดีบ่เปลี่ยนเต็มไปบ่ฮู้เจ้าเราจิจิโอ้ตอนนี้เปลี่ยนไปแล้วนี่สิฮะนี่สิฮะเอาเทเทมั้ย ใช่นะโอ้ใช่เอาไปเดี๋ยวเราลงมาละจีได้เลยอ่ะมาละจีเราเยี่ยมเอาไปวันอันนั้นเข้าจีไหมเดี๋ยวไม่ชุดมีในใจไหมตัวสายอันที่เป็นยาวละเอาไปดูเอาไปยังไหมอันนั้นเข้าจีไหมตัวสายอันที่เป็นยาวละแล้วเราจะลงอันใดอันใดเลยอยู่อย่างนี้นะอันใดเทวันไหมอันใดก็มันอยู่ยังไหมอันใดสุดท้ายยี่ห้าเลยเด็กคนนี้ดูดูแบบเช่นเดียวกันเลยจีเราลงก็ไปคุยอยู่ท่าไรไหมเป็นยังไงมา ไปเนี่ยใช่ที่ยามาบาร์เชมเราอันเดย์โบสุดเลยจันนโรนะที่อันเดย์โบสุดเลยบางจันนโรคอมเลยคอมวิสวันนี้ตู้ลงมาใส่จันนโรปารามิดาบันนักคุณลงเลยใช่ไหมปารามิดาดีอันเดย์ขอตัวเดนเนตองลิงอาโนโซดีไอดีจันนโรดีมาดีลีกเวชินีดีเลยไอ้ตัวจันนโรโซไอดีดีเลยอินดิจัตังบุเชตไอ้ตัวจ้าคือผมมาแค่ไหมน้องไอดีที่มาดี ยี่ยี่อันนี้ใช่ไหมสรุปว่าดีกว่าเนาะที่ที่ผมดีวิธีเชียร์ก่อนเลยอันเดียวเลยไหมส่วนตัวนะปีเนาะดีมั้ยอันนี้จะสรุปยังไงไปเลยไหมปีนี้เคลียร์มาแต่ละคาร์ยี่ไหมที่ได้กูมีมาได้ยังจีที่นี่ได้ไหมที่ลีวเลยอันนี้ได้ไหมตรงไหมอันนี้ก็กูกูไหมที่มาอย่างนี้ก็ที่อันเดียวพอตัวกูที่ลีวก็ดีกว่าใช่ไหมนะ ดีสระเอาลงเสร็จเลยอะไรลงชนะเสร็จละจีเมะที่เปลี่ยนในเดออะไรลงชนะเสียเชียร์เนาะอะไรในเดอสุดสุดอะไรเสร็จเลยอะไรเพียงเดลี่เสร็จละพยายามวิ่งตรงจีเมะอะไรไอ้กวางมาไหมอันนั้นเข้าไปตัวสายไว้ลูกเดียวแล้วพี่เดลี่เนี่ยอารมณ์โอเคอาจจะเอ็นซ์อะไรเดลี่อารมณ์ลงชนะ ตามไปไหมจันนโรดีบาจันดีเลยตัวนี้เราก็อู้ที่ดาวีเดือดตัวนี้แล้วขนาดน้ำแข็งเราสำหรับจันนโรดูเสียดิวเสียดิวเอ็นซ์เกิดที่ได้ไหมจันนโรดูทัดเฮจิไหมที่เชียร์เนี่ยเสียดิวที่มาลักขันเลยนักคุณลงดีเราก็ดูดูแบบเช่นนี้เลยเราจันนโรดูฟิตดาวน์เอ็นซ์เนี่ยจันนโรดูคุกคามีมาอย่างฟิตดาวน์เอ็นซ์ด้วยเลย โน้ตเซฟบูซี่ยังรู้เราอู้ภาพรู้เลยส่วนนี้จันนโรสตรูบูซี่ยาฮีทาวิดาพี่เด้เนาะจันนโรสตรูบูซี่ยาฮีทาวิดาพี่เด้เนาะเชสโบสุดสตรูบูซี่ยาฮีทาวิดาพี่เด้ไอ้เชสโบก็เลยเป็นการในบ้านนี้นั่งคอร์บิดาพี่เด้พอเนี่ยพอตาเนี่ยแคมเปญอะไรมาดูที่เอเซอร์ลงมาลงเข็มมาเยี่ยมมาพี่เด้แล้วเจ้าที่บอกเลยอันนี้เป็นเรื่องของเยี่ยมมาพี่เด้เนาะตัวที่เลยเชสโบสุดเลยของเรื่องของเนี่ยดูของเนี่ยบารามิดาที่นักคู อันนั้นว่าเรามีดาวดีพวกสโลดีดีพวกสโลดแดดดูดีว่าเรามีดาวดีพวกตาดีดีพวกตาโรดแดดสวีโอแล้วขอบินแล้วขอบินตู้จันนโรดีเนาะไปนี่ลงลงมาดูประเด็นสังเกตเวลูเนี่ยเปลี่ยนอะไรไอ้ด้วยเนาะจันนโรดีเนาะอินเดียดามูลีตะคุณเนี่ยก็เปลี่ยนพันธุ์อะไรอินเดียดามูลีเชิดดูจันนโรดีเนาะอินดาดีดูมาตัดเหวี่ยงจันนโรดพิชไปไหนเนี่ย ถ้าสมมติเราเรียนมาเราก็ต้องตระหนักอย่างนี้เป็นอันอธิบายมันในสิ่งเหล่านี้ว่ากองดีจีโร่แท้จีเดสเนี่ยจะเราพาเราไปอย่างนี้มาสิบบอกทุกอย่างเนี่ยเราไปเรียนมาชีนีวิสุยอย่างเนี่ยถ้าเกิดเราไม่เข้าแถว
ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဘာလုပ်မလဲဆက်လုပ်ကိုလုပ်ခွင့်ပေးလိုက်ဆက်လုပ်ကိုလုပ်ခွင့်ပေးလိုက်မယ်ဒါဆိုရင် ကျွန်တော်တို့ဒေတာဒက်ဘရာကိုအော့ဂျက်ဆောက်ပြီးအဲ့ဒီအော့ဂျက်ကနေပြီးတဆင့်ကျွန်တော်တို့ခေါ်သုံးခြင်းနဲ့เนาะသရူပုတ်စီဂျာတွေကိုတိုက်ရိုက်ခေါ်သုံးရတယ်ဒီမှာဆိုရင် ဒီမှာစပီဒ်ချက်ကျွန်တော်ချားမိပါတယ်ဟုတ်တယ်ပြန်ပြမယ်နော်ဒီစကြည့်လိုက်လက်ခံတယ်ဒီရကော့ကိုပဲကျွန်တော်တို့ပြန်ထည့်ကြည့်အောင်ဖြည့်နောက်ထပ်တစ်ကြောင်ကျွန်တော်တို့ပြန်ထည့်မယ် Get the record already is in DB တယ်လမ်းခံတော့ပေါ့နော်လမ်းခံတော့ဦးလမ်းခံတော့ကျွန်တော်တို့တစ်ခုခုပြောင်းပြီးတော့ပဲကျွန်တော်ဟိုမှာစာရေးသူနာမည်ပြောင်းနိုင်မယ်ဆက်လုပ်ကြည့်အောင်ဆက်ဆက်ဖြစ်ပါတယ်ရကော့လက်ခံတော့ပါနော်ဒီလောက်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီရရက်ဒီနေ့ရက်အကျွဲစာပါပုံစံမျိုးဒီရရက်ဒီနေ့ရက်ရုပ်ပုစိကြတစ်ခုကိုမိမိတို့ project ရဲ့ data တပ်ပရာက၄ပဲတပ်ပရာကနေဘလူးဘာနီပုံစံနဲ့ခေါ်တော့